ီရှင်းနေပေါ့တစ်ဖက်သက်မမှုတစ်ဖက်သက်ကြိုက်တဲ့ character နဲ့လောကကွတ်တီဖြစ်တယ်သူ့ရဲ့အတန်လေးနဲ့ရုပ်လေးနဲ့အဲ့လိုလေးကခန္ဓာကိုယ်ကကြီးတာသူမျက်လာလေးကတဲရငယ်တဲ့ပုံစံတွေအဲ့လိုအလိုမျိုးတွေလောကကွတ်တီပဲဇလန်းတွဲကြောင့်အားပြီးတဲ့ဟိုပြိသက်အရှိန်ကြီးကကျွန်တော်အခုမှတွေ့ပြီပါဘောဟိုကြောက်စရာကြီးဟိုကြောက်ဖြစ်သွားတယ်ဒီဟိုတော့ပြောရတိုင်းအနေစားဟိုဟိုအနေစားပြီးပြောရင်ဒါဟိုကြောက်ဖို့အောင်ကောင်းတော့အားပြီးကြပါဘောဇလန်းနဲ့မာစာဘုံဘုံကဒီဇကာပြီးတာပြီးသွားတဲ့ဒီမောင်လေးကကိုယ့်ကိုတစ်ဖက်တည်းကြိုက်တယ်တိကိုမသိလိုက်တာအတူဘောကလေတနာဘောကကောင်းလို့တိတာမသိလိုက်ဘူးတကယ်မသိဘူးနော်အပြစ်မှလည်းရှိတာပေါ့နော်ကိုယ့်ကိုအဲ့လိုကြိုက်ပြီးကိုယ်မသိလိုက်တာကြိုက်ကူရေးပြီးရဲ့ဆိုရင်သူနဲ့အဲ့လို program တွေလောက်မှာပဲစုံလာပေါ့နော် interview ဆိုရင်တော့ဒါအခုမှအတွဲဆိုပထမဦးဆုံးဖြေရဟုတ်လောကတော့မစုံပြစ်သေးဘူးဟုတ်တယ်ချင်းရလည်းခက်တယ်ဒါမောင်လေးပြောပြောပေါ့ဒါကားထဲမှာအုံမုန်းချစ်လေးဆိုတော့ကိုစပြီးတော့လည်းခံနေတဲ့အခါမျိုးပေါ့အဲ့ဒီကပဲစပြီးပြောပြီးတော့အဲဟိုကာရိုက်တာနဲ့ညီတူတော့ဟိုလန်ဖိတ်ခေါ်လိုက်တာပေါ့နော်ဒါပေမဲ့ဟိုအပြင်းအားနဲ့တော့မတူဘူးအမှန်တကယ်ပြောရရင်ပြမတော့ဘုံမဖြစ်ဘူးကျွန်တော်ဟိုစိတ်ထဲမှာမရှိဘူးအများအားကျွန်တော်ပြောတတ်တဲ့လူပဲဟုတ်တယ်ကမာပေါ့ဟုတ်တယ်တော့ဒါကလည်းပြောပြောပေါ့ဒါကသူ့နေပေါင်းရတယ်ဟိုမွေးပြီးကတော့ငနာရိုင်းနေမြန်မာဆိုင်လောက်လာတယ်မြန်မာဆိုင်တိုင်းတခါကြတာဒါနဲ့စင်းလေးတွေမှာအမှတ်တရပေါ့ဒီလိုဆိုသူနဲ့ကအဲ့ထက်မှာအမှတ်တရဖြစ်ဆုံးဆိုလို့ရှိရင်အဲ့ဟိုပါပေါ့အလုတ်ဝင်တော့ကလေအဲ့ပွဲရုံကကောင်ဟိုပါပေါ့အဲ့ရပိုင်ရှင်ရဲ့သားပေါ့နော်သူကနေပြီးကိုယ့်အလိုကြံစီတာပေါ့ကွယ်ကြံစီတဲ့အချိန်မှာသူကသားလေးကိုဆွဲပြီးတော့လာတာဒါတော့ကိုယ်ကလည်းအဲ့အချိန်မှာဝုန်းတိုင်းသူ့တွန်းရိုက်ပြီးတော့ဖက်ပြေးလာပါသဘင်နဲ့ပြူပြဲနေတယ်အဲ့အချိန်မှာသူကသားလေးကိုဆွဲလာတော့သူ့ကိုကြည့်ပြီးတော့အဲ့လိုဟိုအပ္ပမောင်းစစ်အေးလေအမတို့ပမောင်းနေရိုက်တာဟာလေအဲ့တကယ်တော့အဲ့အခန်းကအမတို့ဒီဇလန်းနဲ့တခုလုံးရေပမောင်းနေမှာရိုက်တာဟုတ်တယ်ပမောင်းလို့စင်ရင်အဲ့ဒါဟုတ်တယ်ပမောင်းလို့တဲ့အချိန်မှာပဲအဲ့လို heavy scene တက်နေတာပြူပြဲပြူပြစ်နေတော့အမအဲ့နေရအတဝင်နေရနော်ကြီးရဟုတ်တယ်ဟုတ်တယ်တန်ဝင်တယ်အဲ့မှာဩလေအဲ့ရှင်းမလို့နဲ့မလို့နဲ့လူကတန်ပြတော့ကိုယ့်ကိုပြည့်ရှိတယ်ဒါပေမဲ့ပြိတက်တွေကတော့မတိလိုက်ဘူးနော်အဲ့စီကတော့တကယ်အမှတ်တရပဲအဲ့မှာဟိုပါသူ့ကိုဟိုကြည့်ပြီးတော့ဟိုကိုယ့်ရဲ့တငယ်ချင်းရဲ့မောင်လေးပေါ့နော်ကိုယ်ချက်လက်ချက်တဲသူ့ရှိမှအဲ့လိုကြီးဖြစ်နေတော့သူ့အားလဲကိုယ်တယ်ပေါ့နော်အဲပြီးတော့သွားကြမယ်ဆိုထွက်သွားတဲ့ဟာတွေအဲ့ဒါတော့အဲ့စီကတော့တော်တော်ကြိုက်တာပြီးတော့ဟိုအမှတ်တရဖြစ်တာဇကားတစ်ခုလုံးရဲ့ပထမဆုံးနေ့မှာမှရိုက်တယ်ပထမဆုံးစင်းစင်းဖြစ်အဲ့နေရရန်ပူတယ်နေရရန်ပူတယ်အဲ့အဲ့ဒါတော့သူနဲ့တကယ်အမှတ်တရပေါ့အဲ့ဆက်တရမမို့ကျွန်တော်အချက်ကိုလိုက်ဆောင်ပြပါနော်။လိုက်ဆောင်ပြပါမမို့ရေ။မမို့ကျွန်တော်အချက်ကိုလိုက်ဆောင်ပြပါ။ပြောနေတယ်။မမို့လိုက်ဆောင်ပြပါမမို့ရေ။ခုလည်းဆိုတာနဲ့ပဲ။အချောင်းလို့ကြည့်ရုံနဲ့။ချိုးရုံကြံကြံလူရုံမှာ။နင်မေ။ခမရတရားဆွဲမယ်။ခမရထိုက်နေနေပြနေတော့ခံစီရမယ်။ဟဲ့။ငါဘာမလုပ်ဘူး။ငါဘာမလုပ်နော်။ခမဒီမှာရက်ပုံးလက်ချက်မိနေအောင်ညင်းနေတယ်။ခင်ဗျားနဲ့ကျွန်တော်တွေ့တယ်။ဂျမက။တော့ပါ။ဟာ။ကျွန်တော်အမှတ်တရကတော့ဟိုအမပူနဲ့မိကြောင်လဲတဲ့ခင်။အပြင်မှာလည်းစနေချင်။အဲ့တော့အဲ့ဒါကြီးရတယ်။ဒီကအမှတ်တရဟိုအမှတ်တရဖြစ်တယ်ကျွန်တော်တို့ရောစကားပြောမြန်နေအဲ့တော့။စကားပြောမြန်ပြီးတော့ပြောအဲ့တော့ကလည်းအဲ့ဟိုဟာပေါ့စပြီးတော့ဟိုရိုက်တဲ့ရက်တွေဆိုတော့လေတိတ်ပြီးလမိုင်းမကတ်ကြအောင်နော်ဟိုနေလို့စကားပြောမြန်တာပေါ်မှာတိတ်ပြီးတော့ဟိုမစင်းပြောသေးဘူးတော့အဲ့ချိန်မှာသူကလည်းအပြင်မှာစကားပြောမြန်တယ်ကိုယ်ကလည်းစကားပြောမြန်တယ်အဲ့တော့ dialogue တွေလည်းအများကြီးပဲမားတဲ့မိချောင်းဟိုပြက်သွားလို့လာလဲပြပါသူကတက်ပြီးတော့လဲရအဲ့အဲ့ထက်မှလည်းသူကအာရုံရောက်နေရတယ် dialogue ပြောတဲ့ဟာနဲ့လူတွေကလည်းတွတ်တွတ်တွတ်နဲ့ချက်သူ trader အများနဲ့ပြောပြီးွားရီလားပြီးွားရီလားအဲ့ဒီလေးအမှတ်ရတယ်ပြီးတော့အဲ့တော့လည်းအရန်ပူလာတော့ရိုက်တော့ဟုတ်တယ်အဲ့နွေရာသီးရိုက်တဲ့ခါကျတော့တော်တော်လေးအဲ့တော့အမှတ်တရပဲသားနဲ့ไอ้อาการนี่ก็ย้ายอ่ะตัวก็จ้ะတော့ဟိုตัวตู้กูอ่ะสติดาโมเดลป่ะเนาะตัวซุปเปอร์โมเดลปုံစံမျိုးเนี่ยตู้ตีดาบอดี้แล้วไม้ได้ยัดแล้วไม้ได้กามาเล่เนี่ยตู้ยังใจจ้ะดีเซลแล้วมาแล้วป่ะเนาะกูต้วยไล่ตาป่ะอ๋อโหลตัวอะโหลปะซูเล่เนี่ยอะโหลโหฉิเน่เล่โหลปုံစံนี้ဆိုไม้ได้ป่ะเนาะကြည်อ่ะအဓိကပေါ့ထွက်လို့ရှိရင်တော့သူစော်လေးတွေအုံတော့မှာပဲလို့သူအဲ့လိုတော့တွေးလိုက်တယ်မိုက်တယ်ပေါ့နော်ပြီးတော့ကြီးအေးပြီးတော့ဟိုဒီရတာသူ့ကိုဒီကားဆိုင်တဲ့အချိန်မှာဒရိုက်တာလေပြောရတယ်နေနေနဲ့မင်းနဲ့ချင်းမစော့တယ်တော့ကောင်းကြီးကြီးလာလို့သူ့ဒီရတွေဝိတ်တီပြန်ချော့ခိုင်းတာပေါ့ကျွန်တော်မင်းပြန်ချော့လိုက်ရဟုတ်တယ်ပြီးတော့ तू အဲ့လို AG ရဆိုလို့ရှိရင်လဲဝိတ်လို့ရှိရင်ပုံမှန်ယောက်ျားလေးဟိုလက်ဆိုင်တို့ပါဆို तू မပြောဆိုင်အကြီးကြီးကိုမှဒီကားလေးပါဆိုလဲတော့ပြန်ချင်းရတာနမောင်ကြီးရကြီးနေတာခါကြတော့မိုက်တော့မိုက်တော့မိုက်အင်းကြီးပြဲသွားသေးတယ်ကျွန်တော်ရန်ကိတ်ပြီးပေါ့လေကျွန်တော်အဲ့ shooting လေးပါပဲအဲ့ဟိုစတိုင်လေးတွေကျွန်တော်ရန်နည်းနည်းတော့မုံသွားလာမယ်ပုံစွလိုက်တယ်ပြီးနေတော့ကြီးပြဲသွားသူတို့အဲ့ report ပြန်တင်လိုက်ရတာဒါလေးလေးချင်းဝတ်လို့ပြဲသွားတာပါဆိုပြီးတော့သူ့ရဲ့ထူးခြားချက်ကကြတော့ तू အဲ့လို idea ပါပေါ့သူ့ပုံလေးကလူကြီးရတာကြီးတာဆိုတော့တနာစရာလေး
ညနာလေးရလေးအတန်လေးရတနာလေးစကားကိုအေးအတန်လေးရလေးအဲ့လိုကြည့်စရာလေးနဲ့တိတိလေးတနာစရာလေးဆိုအဲ့နေလင်းဟွာပေါ့ဒီရှင်းနေပေါ့တစ်ဖက်သက်မမို့တစ်ဖက်သက်ကြိုက်တဲ့ character နဲ့လောပွတ်တိဖြစ်တယ်သူ့ရဲ့အတန်လေးနဲ့ရုပ်လေးနဲ့အဲ့လိုလေးကခန္ဓာကိုယ်ကကြည့်ရတော့ညနာလေးကတဲရငယ်တဲ့ပုံစံလေးအဲ့လိုလိုမျိုးလေးလောပွတ်တိပဲပြီးတော့အခုဒီအဲဟွာနောက်ကြည့်တာပြောဦးမယ်အဲ့ရအမေကသူ့ fan အခုဆိုလေသူကစတဲ့ဦးမသိဘူးမသိတဲ့ခါကြတယ်ငါရှင်းနေနဲ့ညားရမယ်ရှင်းနေလေးနဲ့ညားရမယ်ငါရှင်းနေလေးဖန်တော့ရှင်းနေလေးနဲ့မညားလို့မရအဲ့ဒီဖုန်းဆက်တယ်လေဖုန်းဆက်ဆိုင်ပြီးတော့အားရှိသွားပါတယ်ဟိုအရင်အားပေးရတူကဟိုအခုရဲ့မင်းသမီးရဲ့အမေဖြစ်နေတော့အဲ့အားတော်ရှိသွားပါတယ်ဆက်ထားရကိုရောဒါဒီကရိုက်တာပြတော့လောက်ကြီးစူးစားအားနည်းရတဲ့ဘိုင်းတွေရှိနေတယ်ဆလန်တွဲကြောင့်အားပေးတဲ့ဟိုပြိတ္တအရှင်ကြီးကကျွန်တော်အခုမှတွေ့ဘူးတော့ဗောဟိုကြောက်စရာကြီးကိုကြောက်ကြောက်ဖြစ်သွားတယ်ဒီဟိုဒါပြောရင်တိုင်အနေစားဟိုဟိုတင်စားပြီးပြောရင်ဒါဟိုကြောက်ကြောက်ဖို့အောင်ကောင်းတော့အားပေးကြပါဗောဟိုကိုနားတဲ့နေရာမှာဆက်လုံးဝအဲ့လိုမျိုးပတ်ပြီးတော့အပြင်တော့ထွက်လို့မရကျွန်တော်ဝိုင်းဆွဲတဲ့ပုံစံအတိအောင်လိုကြတယ်ဩဒါမပိုးဆိုဒါခံစားဘူးလေဗျအဲ့လိုလိုဆက်ကျွန်တော်ဆိုဒါပရမတ်ဆုံးခံစားဘူးလေဆိုဟိုဒီဇလန်တွဲပုံမှာတော့တော်တော်ကြီးကိုအားပေးကြပါလားဆိုကျွန်တော်ဟိုမှတ်ချက်ဖြစ်သွားတော့ဇလန်ရဲ့နာမည်ဗောမမွေးသမမွေးစိုင်းမန်တော့ဆိုလဲစိုင်းမန်ပေါ့အဲ့လိုမျိုးကို့နံပါတ်ထက်ကိုအဲ့ဒီဇလန်းနဲ့ရနံပါတ်ခေါ်ရကိုပူပြော့တာပို့သဘောကြတာသူတို့အဲ့ဒါယူစီးမျောပါပြီးတော့ဘလောက်တောင်လဲဆိုလို့ရှင်လေဟိုအဲ့ဟိုဟာဟိုတနေ့က fan ID တယောက်အင်သွားလဲတော့သူဆိုရင်ပြောတာဘောနော်ဟိုကြောက်တဲ့ဆိုနေစက်သိမ်းမှာညားသွားတာဆိုတော့အပြင်ပါလဲတဲ့အရင်ပေးစားချင်တာတဲ့အပြင်ပါလဲတကယ်ကြိုက်ဝါးကြီးထင်တာသူအဲ့လိုပုံနေပါတယ်တင် caption နေရေးတယ်လေအချစ်မိသွားပြီထင်တယ်လို့ပါတချင်းနဲ့ရဟာတွေရေးအဲ့ကြတဲ့သူက Facebook ကိုကြည့်သွားတည်ယူတာဟဲ့သူကအဲ့လိုတင်လာတာအဲ့နေရာပြန်မတကယ်ကြိုက်တယ်အဲ့လိုမျိုးတွေပေါ့နော်အရင်သူကဖြစ်စီချင်တာရင်အားပေးကြပါတော့အဲ့လိုမျိုးရှိရဲ့နောက်တစ်ခါတော့ပြင်သွားတဲ့အချိန်နေတော့အဲ့လိုအဓိကနယ်နယ်ဘက်ကပြည်သက်တွေအရင်အားပေးတယ်အရင်ကဆိုတခုထူးခြားတာပေါ့နော်အရင်ကဆိုရင်ဇလန်းတွဲဆိုနယ်ဘက်ကပဲအားပေးတာများတယ်အခုကျရန်ကပြည်သက်တွေလည်းဟိုပြောရရင်တော်တော်များပါရင်လို့မီးပြက်နေတာပါသူကဒီပြုံးပြရတယ်ကြားတယ်ဒါသူ online မှာဆိုလို့ရှိရင်လည်းဒီ Telegram တွေမှာပါပြန်တင်တဲ့ group တွေပါအဲ့လိုမျိုးတွေနဲ့ပါဒီဇလန်းတစ်ခုအနေနဲ့ပေါက်သွားတာပေါ့တော့အဲ့တော့တော်တော်လေးကိုကျင်တယ်အပြင်မှာကြတော့ရင်းနေတာဒီဇလန်းတွေမှာပါဖြစ်သွားတာအရင်တော့အဲ့လိုသူတို့နဲ့အများနဲ့တော့ဆုံးဘူးတယ်ရုံးမှလည်းဆုံးဘူးတယ်အရင်ကတော့ဆုံးဘူးတယ်ဒါပေမဲ့အခုဒီဇလန်းတွေကြမှာရင်းနှီးသွားတာပေါ့နော်တူတူတက်လှုပ်လှုပ်ရတဲ့ခါကျတော့မောင်လေးကတော့ဘယ်တော့မှစသည်ตัวอ่ะติเลยตัวอ่ะไอ้โฟมมานามเอจี้เลยไอ้โมเรลตัวบอดี้ไม่ได้เลยบอดี้ดีไปแล้วชุบย้ายได้แล้วจี้อ่ะหาตองนี่ก็ไม่ได้ป่ะคือว่าเฮ้ไอ้โหลงาเนี่ยตัวใหญ่มาแล้วไอ้วันชิงเนี่ยเปียวปะเอามั้ยไอ้กาย้ายได้ฉิมตะเงินชิงโหลมาแจ้งโหลมิ้นหมองนี่ลงอ่ะมากองนี่อ่ะช้อไล่ตาโหลอ่ะนี่ลิชินี่ลิชิตัวก็ปะเออไอ้โมเรลกองนี่งาเราเนี่ยหัวมาปาไปป่ะเนาะแซลนด์ด้วยมาปาไปเลยไอ้ตัวเปียวจ้ะแต่แม้ตู้ซ้วยอีกนะตะคู่อ่ะကိုယ်ကိုယ်တိုင်းနဲ့ပထမဆုံးဇလန်တွေရိုက်တော့မော်ဒယ်ဘက်ကနေပြောင်းလာဆိုတော့လမ်းလျှောက်တဲ့ပုံစံစကားပြောတဲ့ပုံစံ IT တွေကိုတော့မော်ဒယ်လိုဖြစ်နေတာတောင်းတောင်းကြီးဖြစ်နေတာသူလည်းအဲ့လိုဖြစ်မှာစိုးတာပေါ့ဒါပေမဲ့ तू ကအဲ့လိုမဖြစ်ဘူး तू ကလည်း तू တွေရာဒီရှင်းနေ character တွေနဲ့လိုက်နေတာပေါ့နော်အဲ့ဒါတော့ तू ရဲ့ချီးကျူးစရာပါဟုတ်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 ဘာလို့လဲဆိုတော့ဒါအမနေကြတာဘယ်တော့မှစတိတာကျွန်တော်စိုင်းမိုင်နဲ့ကျွန်တော်တည်ရစိုင်းမိုင်နဲ့တည်ရကြာပြီတော်တော်ကြာပြီကျွန်တော်တည်ဟိုပြီးတော့ဟိုဘာလဲ miss လို့ပြောမှာဟုတ်တော့ဟုတ်တယ်ဟိုငယ်ငယ်တော့အဲ့လို miss universe တဲ့ကောင်လေအဲ့မှာအဲ့မှာလည်းကျွန်တော်တည်ရဟုတ်ဟုတ်အဲ့လိုဟိုကိုယ့်ရဲ့ senior ဖြစ်တော့ဟိုရုံးကအဲ့ဟိုတခြားဟိုတွေ့ဆုံပွဲတွေပါအဲ့မှာလည်းကျွန်တော်တွေ့ဘူးတယ်ဒါပေမဲ့ဟိုနည်းနည်း close တော့အရင်မဖြစ်ဘူးပေါ့စကားသိအရင်မပြောပြဘူးဒီမြင်ဘူးမြန်မြန်တမ်းမှုတော့ရှိတယ်ပေါ့ဟုတ်ကိုယ့်ရင်တော့လည်းအမကြတော့ဘာကြီးကြောင်းလဲဟုတ်လားဇလန်းတွေမှာပြန်ကြည့်တယ်ကိုတည်ထားတဲ့အမကျွန်တော်ချီကျူတာမြင်တာကတော့ဟိုဇလန်းကရိုက်တာပေါ်မှာစီးမျောမှုအားတော့ပိုကောင်းလာတယ်ကျွန်တော်မြင်တယ်ဗောနဟိုအယူဘယ်လိုပြောမလဲအရင်တော့ကတော့ကျွန်တော်ဆိုင်းပိုင်တည်ရဒါပေမဲ့အရင်ကြီးတော့ကျွန်တော်အရင်ကြီးမတွေ့ပြဘူးအခုနောက်ပိုင်းကရိုက်တာစီးမျောတာကတော့တော်တော်ကြီးအရင်အားကောင်းလာတယ်လို့ကျွန်တော်ပုံမြင်ပြီးပါဟုတ်ခုနကတော့အရင်မိုက်တယ်ပေါ့ဆိုတော့အခုမောင်လေးကိုကြိုက်တာน้องนี่อยู่ไจ่ตามาพอจะบลูแล้วก็เอาโมเดลส่วนเนี่ยไอ้โหลงมาโหโปรเฟชั่นเนี่ยปုံสันป้อเนาะน้องโมเดลโหไมค์นี่ล่ะรู้ใจเลยติ๊กสองส่วนเลยติ๊กสองโหปုံสันมีไมค์เนี่ยใจตัวก็จะรอตู้อีเจนก็สะเมียนหาละโมเดลโหก็กว่าเมียนหาดิไอ้เราก็จี้ไล่รู้จริงว่าตู้เนี่ยอะแยอะตาอีปิ๊ดตัวบอดี้ยันแท่งเนี่ยตัวว่าซิปปัดดิเนี่ยบลาดิเนี่ยจี้กว่าชี้ชูดาป้อเนาะชูดิทําไมไม่สาวเออเดี๋ยวไว้ดูซ้ํารู้จริงเลยไอ้อสีบาราดิเนาะไอ้โหลตู้ตู้เนี่ยตีตันซาไปดูซาดาအဲ့လိုပြင်စားရတဲ့သူမစားဘူးပေါ့နော်ခနာကိုဘော်ဒီအရင်ထိတ်တယ်တားရည်လည်းအရင်ထိတ်တယ်အဲ့ဒါကိုသူကြီးကျူးတာ
မော်ရယ်တော့ဆိုလည်းကြည့်လိုက်လို့ရှင်ကွာ perfect ဖြစ်နေကြည်တာ Mr. E လို့ပဲလို့ mic ကြီး mic ဆိုင်ဖြစ်နေရပါတော့တရုတ်ဆောင်လုပ်တဲ့ချိန်မှာလည်း तू သူ့ရဲ့ခန္ဓာကိုဘလောက်ကိုဆက်မတင်နဲ့တော့ short ဆိုလည်း तू short တယ်အဲ့အစားတွေလည်း तू short တယ်နောက်တကယ်ကိုအဲ့တော့စားတယ်နော်ဆန်လုံးညူလာတာဆန်လုံးညူသူကျတင်းတင်းမစားဘူးလားဆိုမဟုတ်ဘူးလေကျွန်တော်တဲ့ခန္ဓာကိုသိမှရပါတော့သူကစက်သားပြုတ်နေအဲ့ဆန်လုံးညူနဲ့ तू အဲ့ဒါလည်းစားတယ်ကျုပ်ဦးနေဟုတ်တယ်ကျုပ်ဦးနေအဲ့လိုလက်ကျွေးသေးတယ်အကုန်လုံးအရင်ပြောလို့ရှင်ဟောပါကိုကိုအရင်ဟိုဆောက်ရှောက်ပြီးထိမ့်သိမ့်နေထမှာပါတယ်ပေါ့အဲ့ဒါသဘောကျကိုမအချစ်ယူနေတော့ကိုလေးခံတာကျော်တာပေါ့ညောင်းတုံဇလန်းနဲ့မာကြမူမူကဒီဇကာပြီးတာပြီးွားတယ်ဒီမောင်လေးကကိုယ်တစ်ဖက်တက်ကြိုက်တယ်တိကိုမတိလိုက်တာအတူဘောလေတနာဘောတော့ကောင်းတော့တိတာမတိလိုက်ဘူးတိကိုပေါ့နော်အပြစ်မလည်းရှိတာပေါ့နော်ကိုယ်အဲ့လိုကြိုက်ပြီးကိုမတိလိုက်တာအများကြီးနေပါဘောဟုတ်ကဲ့လို့တော့တယောက်ထဲပဲဟောချင်ညာလေးကိုတယောက်ထဲဆိုတော့ဒီလိုတော့ရှိတဲ့လူတွေတော့အများကြီးနေတယ်ဒီလိုတော့တရားဘယ်လိုလဲဆိုတော့ကိုယ်ဇလန်းနဲ့မာပရိသတ်တွေကအဲ့လိုပေါ့နော်ကလေးမေလို့မြင်တာပြင်ပါလားတော့ကလေးမေပဲပြင်အဲ့လိုလေးရှိတယ်ပရိသတ်တွေကျွန်တော်လည်းအဲ့လိုလိုလည်းဘာလဲနေပါဆိုအမှုတွေလာအကြရယ်ဘလိုင်းဟိုကျွန်တော်အခုဒီကားထဲမှာအမှုလိုက်တဲ့အရှင်းနေပုံမဟုတ်ဘူးကျွန်တော် crash တယ်ပြီးတော့အေးအေးလေးနေတဲ့အရှင်းနေ character ပဲ background ထောင်းလာဆိုပြီးတော့ပြင်ရှင်းပြပြင်ရှင်းပြကျွန်တော်တို့အမြဲတမ်းသွားရတာမနက်9နာရီ10နာရီလောက်အဝေးသွားတယ်နော်ပြန်ရောက်ရင်လည်းအေးကညမိုးချုံမှပြန်ရောက်တာဆိုအဲ့ကောင်ကဒီတစ်ဖွဲ့လောက်ကိုယ့်ရဲ့ဒီ6လတာလောက်ရဲ့ဘောကမိသားစုနဲ့ဆိုင်ဒီချစ်တဲ့လူတွေနဲ့ကြီးပဲသွားရတာပုံများနေအဲ့နဲ့ပုံပေါ်ပါအေးကြ making ကြည့်တော့နော်အဲ့ဒါကြည့်ပြီးအော်လို့ငါတို့တော်တော်စူးစမ်းခဲ့တာပဲပေါ့နော်ဒီတခန့်တခန့်ပြည့်တက်ကြည့်တာလွယ်လွယ်လေးဟိုပရိယီတွေနဲ့ဘယ်နည်းရောဟာလေး making လာတော့ကျွန်တော်ညရာသီးမှရရပြပြီးတော့ပို့ဆိုတာပူချစ်တော့နေပြောရလို့ရှိရင်လေယူဆနဲ့ပြည့်ရင်တော့အဲ့တော့မခံစားဘူးဇလနဲ့ပြီးွားတကယ်တဲကွဲတာအော်တကယ်တကယ်ဆက်မတော့မစားနိုင်ဘူးနောက်ဆုံးနေရာဆိုလေအောက်မှာအောင်တယ်ဟောပြီးွားရေပေါ့နော်လွတ်နေတော့တာမသိတာစကားတကားပြီးွားရေဆိုအဲ့လိုပဲစိတ်ထဲမှာကြံကြံခဲ့ရပေါ့ပြိသက်တွေလည်းအဲ့လိုပဲဖြစ်လိမ့်မယ်ထင်တယ်ကျွန်တော်လက်ပတ်သူတွေစားကြတယ်အဲ့မှာမင်္ဂလာတော်ကြီးမှာနမ်းမိပါထိုင်စားကြတယ်ပြီးတော့သူတွေ့တဲ့အသေးဖြတ်တဲ့အသေးအကုန်လုံးမှားပြီးစားကြတယ်အဲ့လိုပဲဟောတာလေကျူးစားကြမလို့ဆုံးနေပြီးကျနော်ဇလန်တို့အဘိရဲ့ပြည်တည်းတို့တို့လည်းအဲ့ဒါကိုပြောတာပါဗျာ။အဲ့တော့ဟုတ်ဟုတ်အေးဟုတ်ကဲ့။ဟုတ်အာဒီဇလန်ကကြတော့ဘောနော်တကယ်ကိုဒီပညာပေးသဘောလေးလည်းပါတယ်။နောက်ပြီးတော့ဒီအပြင်မှာဖြစ်လေးဖြစ်တာကြီးရှိတဲ့ဟိုတကယ်ဟိုဇလန်ဖြစ်ရမယ်ဇလန်ဒီလည်းအများကြီးရှိတယ်ဘောနော်တိုက်ဆိုင်တဲ့ဇလန်ဒီလည်းအများကြီးရှိတယ်။အဲ့ဒီမှာမှဟိုဒီဇကားလေးကိုကြည့်ပြီးတော့ဘောနော်အားတစ်ခုအနေနဲ့စင်ငယ်မလာရင်လည်းအားတစ်ခုအနေနဲ့ဖြစ်သွားကြတယ်ဆိုပြီးတော့လည်းပြန်ကြရပါတယ်အဲ့အတွက်လည်းဝန်ပါပါတယ်ပြီးတော့ဒီစကားလေးကိုရိုက်ကူးခွင့်ရတဲ့အတွက်လည်းဝန်တာတယ်အပိကြရပြီးတဲ့တယောက်ချင်းစီလည်းကြည့်ကြည့်တယ်ရှေ့ဆက်ပြီးတော့လည်းလိုက်သပြီးတော့ကြိုးစားတော့တယ်လို့ပြောချင်ပါတယ်ဟုတ်အဓိကတော့ဘာလို့ပြောလဲဟိုကစင်ငယ်မလာရေပေါ့နော်စင်ငယ်မလာရေအတွက်ကဟိုရရဲ့ဝန်းဝန်းဆုံးဖြတ်ချက်ချရဲ့အရာအားလုံးကပြောကြရဖြစ်လာမယ်ဆိုတော့အမခန့်ချက်လေးရှိတယ်ဆိုတော့ဥစ္စာကိုထင်ရပြသေးတယ်ဇလန်ပဲဖြစ်တဲ့လူကြောင့်ဟိုဘယ်လိုမလဲအရင်ဟိုမှာကောင်းမွန်တဲ့ဇလန်တွေပါအဲ့အတွက်လည်းအကုန်လုံးစင်ငယ်မသားတွေအတွက်လည်းအားတစ်ခုဖြစ်စေမယ်လို့ယုံကြည်ပါတယ်ပြီးတော့ဒီဇလန်တွေကိုအားပေးတဲ့ပြည်သက်တွေအကုန်လုံးကျွန်တော်တို့ဒီမောင်းမိုင်းအကုန်လုံး link ရှိပါတယ်ကျွန်တော် page တွေအကုန်လုံးကိုကျွန်တော်တို့ကဝေဖန်မှုတွေအကုန်လုံးစောင့်ကြည့်နေပါတယ်အကုန်လုံးလည်းဝေဖန်မှုတွေအတွက်ကျေးဇူးတင်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်